ပြီးခဲ့တဲ့ရက်တွေတုန်းက Infinix Hot 4D Pro နဲ့ပတ်သက်ပြီးတော့ကျွန်တော် first impression လုပ်ပြီးပြီဆိုတော့ Infinix Hot 4D Pro နဲ့ပတ်သက်ပြီးတော့လေးသိပြီးသွားပြီလို့ထင်တယ်ဒီတစ်ခါမှာတော့ကျွန်တော် review လုပ်ပေးသွားမယ် review ကတော့ Infinix Hot 4D တမျိုးတည်းမဟုတ်ဘဲနဲ့ Infinix Hot 4D series တစ်ခုလုံးကိုကျွန်တော် review လုပ်ပေးသွားမယ် Infinix Hot 4D C ထဲမှာဆိုရင် Hot 4D i ပါမယ် Hot 4D ပါမယ် Hot 4D Pro ပါမယ် အဲဒီသုံးခုလုံးကိုကျွန်တော်ဒီပြိုင်တည်းကို review လုပ်ပေးသွားမယ် video ရမ်းရှည်သွားမှာဆိုလို့ကျွန်တော်အဓိကကြတာတွေကိုပဲပြောပြပေးသွားမယ် Okay, Infinix က entry level မှာ gain ကောင်းကောင်း solve လို့ရတဲ့ liner တစ်ခုကို hot 13 နဲ့စဖောက်ခဲ့ပြီးတော့တော်လေးတဲ့အောင်မြင်မှုရခဲ့တယ်ဒီနေ့မှာတော့ hot 40 series တစ်ခုလုံးကိုဈေးကွက်ထဲကိုပို့လိုက်တယ်မနေ့ကတော့ pro version မပါဘူးဆိုပေမဲ့တော့ဒီနေ့မှာတော့ pro version ပါလာတယ်အဲ့တော့ဒီ phone သုံးခုစုံကဘာကွာသွားလဲအခြေခံအားဖြင့်ဘာတွေတူလဲဆိုတာပြောရမယ်ဆိုရင်အခြေခံအားဖြင့်ကတော့ entry level phone တွေထဲမှာသူတို့က ကိန်းကောင်းကောင်းဆော့လို့ရတယ်ဆိုတာဒီစီးရဲမှာပါတဲ့ Infinix Hot 4D i ရယ် Hot 4D ရယ် Hot 4D Pro ရယ်တွေက Free Fire ကိုကောင်းကောင်းဆော့လို့ရအောင်လုပ်ပေးထားတယ်အဲ့တော့ဂိမ်းကစားလို့ကောင်းဖို့အတွက် phone တစ်ခုချင်းစီမှာ performance ကဘယ်လိုကွာခြားချက်တွေရှိလဲဆိုတာကိုပြောပြမယ်ဆိုရင်ဟော့ဖို့ဒီအိုင်မှာ performance အတွက် chipset ကို Ultra Go CPU သုံးထားပြီးတော့ chipset က UNISO C T6OC chipset ကိုသုံးထားတယ် chipset performance ကတော့ entry level phone လုံးအတွက်အခြေခံကြတဲ့ phone တွေမှာအတွေ့များတဲ့ chipset ပဲ तू ဈေးတန်း လေးနဲ့အဆင်ပြေပြေထည့်ပေးထားတဲ့ chipset လို့ပြောရမယ် RAM ကလည်း 8GB ပါတယ်အဲ့ဒါမှ 8GB RAM expansion ထပ်ပေါင်းထည့်လို့ရတယ်ဆိုတော့ အဲ့ဒီလည်း 16GB လောက် RAM ထားနိုင်တယ် game ဆိုင်လည်းကောင်းကောင်းအထောက်အကူဖြစ်တယ်လို့ပြောလို့ရတယ် ကျွန်တော် review လုပ်ဖို့ game ကစားကြည့်ရမှာ Free Fire ကောင်းကောင်းဆော့လို့ရတယ် Mobile Legend လည်းကောင်းကောင်း RAM နိုင်တယ် နောက်တစ်ခုက Hot 4D i မှာ Xbox game engine က Hot 4D series တစ်ခုလုံးမှာ new gen ဖြစ်သွားတာဆိုတော့ game ကစားနေတော့မှ ချွတ်ချွတ်မွတ်မွတ် ကစားလို့ရအောင် လုပ်ပေးကြတာ တန်ဖိုးနဲ့ entry level phone ဆိုပေမဲ့လည်းမဆိုးဘူးလို့ပြောရမယ် ဒါက Hot 4D i အကြောင်းတူးတဲ့နည်းနည်းမတူဘဲနဲ့ ကွဲပြားတဲ့ Hot 4D ရဲ့ performance ကတော့ chipset ကို Helio G88 ကိုသုံးထားတွေ့ရတယ် chipset က 12nm chipset ဖြစ်ပြီးတော့ chipset performance ကတော့ entry level ထဲမှာဆိုရင်ကောင်းကောင်း အလုပ်လုပ်နိုင်တဲ့ chipset လို့ပြောရမယ် entry level ထဲမှာတစ်ချိန်က အသုံးများခဲ့တဲ့ chipset လို့ပြောရင်လည်း မဟုတ်ဘူး သူက gaming အပြင်ကိုမှာပဲ display တွေ power cheater တွေကိုပဲ သူ့အတိုင်းအတာနဲ့ သူ ကောင်းကောင်း အလုပ်လုပ်ပေးနိုင်တဲ့ chipset ကို Hot 4D မှာ ထည့်ပေးထားတယ် RAM နေထားကလည်း Hot 4D i လို့ပဲ 8GB RAM နဲ့လာမယ် RAM expansion 8GB ထပ်ပေါင်းလို့ရတယ် သူကလည်း Hot 4D i နဲ့အတူတူပဲ app တွေ 16GB လောက်ကောင်းကောင်း run နိုင်တယ် game စားရမှာလည်း ကောင်းကောင်းအထောက်အကူပေးတယ် သူမှာ Hot 4D i နဲ့မတူဘဲနဲ့ ထူးခြားတာက wifi signal ကို stable ဖြစ်အောင်ထိန်းပေးထားနိုင်တယ် နည်းပညာတစ်ခုပါလာတယ် game antenna wifi လို့ပြောတယ် သူအလုပ်လုပ်ပုံကတော့ game ကစားလို့ landscape oriented ဖြစ်သွားတဲ့အချိန်မှာ line ကိုညင်အောင်လို့လုပ်ပေးနိုင်မှုအတွက် antenna 6 ခုလောက်နဲ့အလုပ်လုပ်ထားတော့ game စားရတာ smooth ဖြစ်တယ် stable ဖြစ်တယ် Hot 4D series တစ်ခုလုံးမှာပါရ Xbox new engine မှာလည်း Hot 4D မှာက game ကစားနေတော့ Xbox ဖွင့်ပြီးတော့ low power balance boost ဆိုပြီးတော့ရွေးလို့ရသွားတယ် Hot 4D အနေထားဘယ်လိုရှိလဲ game ကစားကြည့်တော့လဲ Free Fire collect လောက်ထားတော့ solve လို့ခေါင်းတယ် Mobile Legend solve လို့ခေါင်းတယ် PUBG လည်းအဆင်ပြေ solve လို့ရတယ် Hot 4D series မှာအမြင့်ဆုံး product လို့ပြောလို့ရတယ် Hot 4D Pro ရဲ့ performance တော့ကျွန်တော် first impression မှာအချက်အလက်တွေကိုပြောပြီးသွားပြီ အခုတော့အကြံပြန်လေးပြန်ပြောပြမယ် G99 chipset သုံးထားတယ် Hot 4D series တစ်ခုလုံးမှာသုံးထားတဲ့ 8GB RAM နဲ့ RAM expansion 8GB ထပ်ပေါင်းလို့ရတယ် အဲ့တော့ review အတွက်သုံးကြည့်တဲ့အမြင်ကိုပဲ အဓိကထားပြီးပြောမယ်ဆိုရင် G99 ဖြစ်သွားတော့ကျွန်တော် gain တွေတော်တော်များများကိုထည့်စော်ကြည့်ခဲ့တယ် အဆင်ပြေပြီးဆော့လို့ရတာတွေ့ရတယ် Free Fire တို့ Mobile Legend တို့ဆိုရင် 90 frame per second အထိရတော့ ဆော့လို့တော်လေးကောင်းတယ် entry level phone လုံးအတိုင်းအတာနဲ့ပေါ့ gain ကစားတာက car gain တွေလည်းထည့်စော်တယ် FPS gain တွေဖြစ်တဲ့ Call of Duty တို့လိုမျိုး gain တွေစော့တာလည်း ဇင်ဘီ ဆော့လို့ရတွေ့ရတယ် အဲ့လို gain တွေစော့ဖို့အတွက် headshot scope မှာဆိုရင် in game hand tracking တွေကောင်းကောင်းအလုပ်လုပ်တာတွေ့ရတယ် ကျွန်တော်တို့အိမ်မှာတော်ရုံ line မမြည့်တဲ့နေရာတစ်ခုရှိတယ် အဲ့နေရာရောက်ရင် line ကျတတ်တော့ gain ကစားရင်တော်တော်လေးတိုင်ပတ်တယ် Hot 4D Pro မှာ meta material antenna ပါလာတာဆိုတော့ first impression လောက်တုန်းကတိခဲ့ရတယ် အဲ့တော့တေချာလေးစမ်းကြည့်ကြရင်အဲ့ နေရာမှာသွားဆော့ကြည့်တာ တော်တော်လေးအဆင်ပြေဆော့လို့ရတွေ့ရတယ် Xbox new gen ဖြစ်သွားတော့ Hot 4D လိုမျိုးပဲ ပုံသုံးမျိုးရွေးပြီးတော့ game ကိုအဆင်ပြေချောမွေဆော့လို့ရအောင်လုပ်ပေးနိုင်တယ် ဆိုတော့ Hot 4D series တစ်ခုလုံးကသူ့ဈေးတန်းနဲ့လိုက်ပြီးတော့ game performance ကိုအဆင်ပြေဆော့လို့ရတာတွေ့ရတယ် entry level phone အတိုင်းအတာနဲ့ ကိုပေးလိုက်တဲ့ပတ်စံနဲ့တန်တဲ့ game performance တွေပြန်ရတဲ့ phone တွေလို့ပဲပြောရမယ် Hot 4D series တွေမှာ software တွေနဲ့ပါတဲ့ function တွေအကြောင်းပြောရမယ်ဆိုရင် Hot 4D i မှာဆိုရင် side fingerprint ပါတယ် သူ့လောက်တာ series ထဲမှာရှိတဲ့အခြား product တွေလိုမျိုးတူညီတဲ့ရလဒ်တွေ ထွက်တာတွေ့ရတယ် နောက်ပြီးတော့ volume ကိုအစ200အထိအောင်ချိန်လို့ရတာ အတန်တော်လေးကျယ်တယ်ပြောရမယ် DDS sound system နဲ့အထောက်ပံ့ပေးထားတယ် OS က Android 13 ကိုမှာ iOS 13 နဲ့သုံးရမယ် UI ပညာနေထားကလည်းရှင်းရှင်းလင်းလင်းရှိရဲ့ အဲ့မှာသုံးဝင်တာတစ်ခုစိတ်ဝင်စားစရာအနေနဲ့ပါလာတယ် Magic Rain ဆိုတဲ့ snippet လေးဟာ Hot 4D series တစ်ခုလုံးမှာပါတွေ့ရတယ် Dynamic Island လိုမျိုးလေးအသုံးဝင်တယ် မတူကွဲပြားတဲ့အမြင်ကိုပေးတယ် Hot 4D မှာလည်း side fingerprint ပါတယ် 4D i နဲ့အတူတူပဲ Magic Rain snippetအလုပ်လုပ်ပုံကလည်း 4D series တစ်ခုလုံးမှာအတူတူပဲဆိုတော့ Magic Rain မှာဆိုရင် face and lock charging process နဲ့
voice call ဒီမှာ အလုပ်လုပ်ပုံချင်းနဲ့အတူတူပဲ နောက်ပြီးတော့ Hotfoot D မှာက dual speaker ပါတယ် DDS sound နဲ့ လည်းပါတယ် အတန်တွက်လည်းမဆိုဘူး OS ကလည်း Android 13 ပုံမှာအခြေခံထားတဲ့ XOS 13.5 နဲ့သုံးရမယ် OS UI မှာ launcher ကို Free Fire နဲ့ collect လုပ်ထားတော့ phone ရဲ့ interface တစ်ခုလုံးက Free Fire အသွင်အပြင်မျိုးနဲ့မြင်ရတယ် Hotfoot D မှာဆိုရင် live wallpaper ပါထည့်လို့ရတာတွေ့ရတယ် ရွေးချယ်စရာကြီးလည်းမဆိုဘူး မိုက်တယ် Flawless translations နဲ့လည်းပါတယ် အဲ့အချက်လေးတွေကလည်း Hotfoot D အိုင်နဲ့ မတူတဲ့အချက်လေးတွေ Hotfoot D Pro မှာလည်း 4D အိုင်နဲ့ 4D မှာပါတဲ့စနစ် အားလုံးကိုသုံးလို့ရတယ် side fingerprint သုံးရတာလည်း မြန်တယ် magic ring အလုပ်လုပ်တာလည်း အတူတူပဲ dual speaker ဆိုရင် high resolution နဲ့ အတန်အတွက်တော်တော်လေးကောင်းတယ် DDS နဲ့လည်း support ပေး ထားတော့ အတန်အတွက်မိုက်တာတွေ့ရတယ် UI သုံးကြည့်တာလည်း free fire UI ကတော်တော်ထားကြတယ် Hotfoot D Pro မှာ ထူးကြတာက AI စနစ် ပါလာတယ် Flawless လို့ translation AI တွေဆိုရင်တော်တော်လေးအလုပ်ဖြစ်တာတွေ့ရတယ်တိကျတယ်အဲ့တော့ Hotfoot D series တစ်ခုလုံးမှာအသုံးဝင်တဲ့ features လေးတွေကအဲ့အန်နေ pro ထိကတော့နည်းနည်းချင်းစီကွာခြားသွားတာတော့ရှိတယ် zero ကိုယ့်ရဲ့ budget နဲ့ကိုက်တာကိုရွေးလို့တော့ရတယ် entry level ဆိုတော့ entry level အတိုင်းအတာတစ်ခုတော့ရှိတယ် Hotfoot D series တစ်ခုလုံးမှာ display အနေထားဘယ်လိုရှိလဲဆိုတော့ Hotfoot D AI မှာသုံးထားတဲ့ display က IPS LCD ကိုသုံးထားတယ် push display မျိုးစား display size က 6.56 လက်မရှိတော့ သူရှိက 4D နဲ့ 4D pro နဲ့ရှင်းမယ်ဆိုရင်နည်းနည်းသေးတယ် screen resolution က 720p ရုပ်ထွက်ကိုပဲထုတ်ပေးတယ် screen to body ratio က 89.7 ဆိုတော့မြင်ကွင်းလေးကမဆိုးပါဘူး 4D AI မှာ display က refresh rate ကို 90Hz သုံးပေးထားတာဆိုတော့မဆိုးဘူးလို့ပြောရမယ် ကျွန်တော်အပေါ်မှာပြောခဲ့လို့ပဲ gaming အခြေအသွေးမှာဆိုရင်အမြင်စားကြီးမဟုတ်ပေမဲ့သူ့ အနေထားနဲ့ထိုက်တင်တဲ့လောက်လေးဖြစ်နေတယ်လို့ပြောရမယ် ကျွန်တော်သုံးကြည့်လောက်တော့ social သုံးတာ daily task သုံးတာပုံတွေကြည့်တာတွေ video ကြည့်တာတွေအတွက်မဆိုးတဲ့အနေထားပဲ Hotfoot D series တစ်ခုလုံးမှာဆိုရင် DRE စနစ်ပါလို့ Hotfoot D မှာလည်း DRE ပါတယ် အဲ့တော့ sunlight အောက်မှာထိုင်လျောက်တော့ ဖုန်းသွင်းလို့ရတယ် Hotfoot D မှာလည်း display က IPS LCD ပဲသုံးထားတယ် သူလည်း push display မျိုးစားကိုပဲသုံးထားတာ display size ကတော့ 4D အိုင်ထက်နည်းနည်းလေးပိုကြီးသွားတယ် 6.8 လက်မှာဖြစ်သွားတယ် Hotfoot D နဲ့ display size က Hotfoot D Pro နဲ့အတူတူပဲ screen resolution မှာသူက 1080p full HD plus ရုပ်ထွက်ကိုထုတ်ပေးတယ် screen to volume ratio က 90.7% ပါလာဆိုတော့မဆိုးဘူးလို့ပြောရမယ် display မှာ 90Hz display ကိုပဲသုံးထားတယ် Hotfoot D နဲ့ဒီနေရာမှာတူတယ်လို့ပြောရမယ် အဲ့တော့အပေါ်အစွဲတွေထိုက်တင်လောက်ကောင်းတယ် game ကိုလည်းထိုက်တင်လောက်အဆင်ပြေဆော့လို့ရတယ် social scrolling တွေပုံမှန် usage တွေလည်းအသုံးရတာအဆင်ပြေတယ် DRE လည်းပါတာဆိုတော့ sunlight အနေထားမှာသုံးလို့အဆင်ပြေတယ် Hotfoot D series ရဲ့ အမြင့်ဆုံး series Hotfoot D Pro လဲ IPS LCD တွေပဲသုံးထားတယ် အဲသူကလည်း screen size တွေ resolution တွေ screen to volume ratio တွေအားလုံးက Hotfoot D နဲ့အတူတူပဲဆိုတော့သူ့အနေထားကိုကျွန်တော်သုံးကြည့်တဲ့တစ်ယောက်ကတော့ display က glossary မဖြစ်တာကလွဲလို့အယောင်တွေ ဒီ data တွေတော်တော်လေးအဆင်ပြေတာတွေ့ရတယ် သူက Hotfoot D AI နဲ့ Hotfoot D နဲ့မတူတာဆိုရင် 120Hz ဖြစ်သွားတော့အပေါ်ဆွဲတွေ gaming experience တွေမှာတော်တော်လေးကောင်းသွားတယ်တွေ့ရတယ် mobile တွေကမှဆိုရင် super ro ultra ro ထားဆော့လို့ရသွားတယ် video ကြည့်တော့လည်းကြည့်လို့အဆင်ပြေတယ် လှုပ်ရှားတဲ့ video တွေကြည့်လို့ပူကောင်းသွားတယ် game ဆော့ drama လည်းပူကောင်းသွားတာတွေ့ရတယ် DRE အဆင်ပြေလားဆိုတော့စမ်းကြည့်တော့မဆိုးဘူး big brightness အမြင်ကြီးတွေတော့မဟုတ်ပေမဲ့လည်း သူ့အနေထားနဲ့သူသုံးလို့ရတယ် Hotfoot D Pro ကတော့ entry level တွေမှာဆိုရင်တော့ display အနေထား တန်းဝင်တယ်လို့ပြောရမယ် Hotfoot D series ထဲမှာပါတဲ့ camera အရည်အသွေးဘယ်လိုရှိလဲဆိုတော့ series ထဲမှာပါတဲ့ phone 3 ခုလုံးမှာသုံးထားတဲ့ camera တွေကမတူကြဘူး အဲ့တော့ camera အရည်အသွေးကလည်းမတူဘူး Hotfoot D AI မှာဆိုရင် 50 megapixel camera တစ်လုံးနဲ့ AI cam လို့ခေါ်တဲ့ camera တစ်လုံးစုစုပေါင်းနှလုံးပါတွေ့ရတယ် ရှေ့ camera ကို 32 megapixel camera တစ်လုံးထည့်ပေးထားတယ် Hotfoot D AI မှာထူးခြားတာအနောက် camera မှာ flash mirror ကိုခက်ကြီးထည့်ပေးထားတာထူးခြားတယ် ကျွန်တော်သုံးကြည့်တော့ လင်းအားလည်းတော်တော်ကောင်းတာတွေ့ရတယ် ကျွန်တော်ကင်မရာတွေဆိုင်းရိုက်ကြည့်တော့ကတော့ သူ့မှာ camera တွေကလုံလောက်တဲ့ camera ရေသွေးတွေထုတ်ပေးနိုင်တာတွေ့ရတယ် 2x အထိဆွဲရိုက်လို့ရတဲ့ဓာတ်ပုံတွေလည်းကောင်းတယ် portrait ပုံတွေလည်း lens blur တွေကသူ့အနေထားနဲ့သူသုံးလို့ရတယ် လင်းအားနေရင်တော့ noise တွေနည်းနည်းရှိတယ်ဆိုပေမဲ့လို့အလင်းကောင်းတဲ့အနေထားမှာရိုက်ထားတဲ့ပုံတွေကအကြောင်းတွေအလင်းတွေချိန်ပြီးတာကောင်းတယ်ပြောရမယ် video ကလည်း 1080 အထိရိုက်လို့ရတယ် OIS တော့မပါဘူးထိုက်တဲ့လောက်သုံးကောင်းတဲ့ mode တွေထည့်ပေးထားတာတွေ့ရတယ် selfie ကလည်း ရိုက်ကြည့်တဲ့လောက်ကတော့ရုပ်ထွက်လေးတွေမဆိုးဘူး အကြောင်းလေးအလင်းတွေကောင်းတယ်လင်းအားနေတဲ့အချိန်ရိုက်ဖို့အတွက်ကတော့ selfie မှာတော့မှပဲ flash mirror ပါတယ် portrait selfie တွေရိုက်ကြည့်တာလည်းတော်တော်လေးပြည့်ပြည့်တာတွေ့ရတယ် Hotfoot D AI ကသူ့ဈေးအနေထားနဲ့ camera စနစ် တွေကသုံးကောင်းတယ်ပြောရမယ် Hotfoot D မှာကျတော့ camera ပါတာ 3 လုံးဖြစ်သွားပြီ 50 megapixel camera ရဲ့ 2 megapixel macro ရဲ့ AI cam ရဲ့ဆိုပြီးတော့ 3 လုံးပါတယ် selfie ကတော့ 32 megapixel camera Hotfoot D မှာကျတော့ camera 3 လုံးပါသွားတော့ သုံးရတာနည်းနည်းလေးပူသွားတယ် နောက်ပြီးတော့သူ့ရဲ့ main camera က f1.8 အထိ aperture ပူကြီးသွားတော့အလင်းဝင်အားပူကောင်းသွားတယ် portrait တွေသုံးမယ်ဆိုရင်ပုံပြီးအဆင်ပြေလာတာတွေ့ရတယ် flash mirror အလင်းက 4D AI လောက်မကြီးပေမဲ့လို့သူလည်းလင်းအားတော်တော်ကောင်းတာတွေ့ရတယ်ရိုက်ကြည့်တော့ကတော့ 1x2x ပုံလေးတွေ ကောင်းတာတွေ့ရတယ် portrait mode ဆိုရင်လည်းတော်တော်လေးအဆင်ပြေတယ် macro camera ပါလာတော့အဓိကပုံတွေပူကောင်းသွားတယ် aperture size ပူကြီးတော့ super night mode သုံးကြည့်တာမှာပုံကောင်းနေရတာတွေ့ရတယ် video က 2K အထိရိုက်လို့ရတယ်
OIS တော့မပါဘူးကင်မရာမုံးမှာကတော့ Hofu DR4D10 နည်းနည်းလေးပို့ဆောင်လာတယ် Flame mode ပါလာတယ် Selfie မှာက 32 megapixel camera သုံးထားတာဆိုတော့ Hofu DI နဲ့ရုပ်ထွက်တွေကအတူတူပဲ Selfie မှာ low light အတွက် flash မီးထည့်ပေးထားတာလည်းကောင်းတယ် Portrait selfie လည်းကောင်းတယ် Selfie video ကို 2K ထိရိုက်လို့ရတယ် Hofu D Pro ကတော့ CDM မှာ camera အမြင့်ဆုံးလို့ပြောရမယ် mid range level လောက်ရှိတဲ့ camera အခြေသွေးကိုထည့်ပေးလိုက်တယ် First impression တော့ camera spec တွေကိုပြောပြီးသွားပြီ အခုတော့ရိုက်ကြည့်ထားတဲ့အတွေ့အကြုံတွေကိုပဲအဓိကထားပြီးပြောမယ် သူမှာပါတဲ့ 108 megapixel camera ရေသွေးကအရောင်းတွေအလင်းတွေနဲ့ဒီတေးတွေမှာတော်တော်လေးကောင်းနိုင်အောင်ကျွန်တော်ရိုက်ကြည့်တဲ့ဓာတ်ပုံတွေမှာတွေ့ရတယ် megapixel မြင့်တဲ့ပုံတွေဖြစ်တာမလို့ကျွန်တော်ပုံထဲမှာလိုချင်တဲ့အပိုင်းလေးတွေ crop လုပ်ကျင်အောင်ပါပဲဒီတေးတော်တော်ကျန်လာတွေ့ရတယ် portrait ပုံရေသွေးဆိုရင်လည်းတော်တော်လေးမှိုက်တယ်အပါချာလည်း f1.75 ဆိုတော့လန်စလာအဖက်တွေမှာတော်တော်လေးတည်သက်တဲ့ပုံတွေရတာတွေ့ရတယ် video quality လည်း 2K ပြင်ပုံပါပဲ ultra study ပါလာတော့ရုပ်တွေတော်တော်ငြိမ်သွားတာကိုတွေ့ရတယ် video မှာအပါချာရွေးကြိုက်ကြည့်တဲ့ lens လားတွေပြည့်ပြည့်တဲ့ video footage တွေရတယ် Now camera ရေသွေးကလည်း mid range phone low မှာပါတဲ့ camera ရေသွေးလောက်ကိုကောင်းကောင်းမှီတယ် selfie ကတော့ 32 megapixel ဆို Hofu DC တစ်ခုလုံးမှာတော့အတူတူထည့်ပေးလာတာ ရုပ်ထွက်တွေအများစုတူနေတာကိုတွေ့ရတယ် လင်း ရနေတဲ့အချိန်ရရင် selfie မှာ flash မီးထွန်းရိုက်လို့ရတယ် selfie video လည်း flash မီးထွန်းလို့ရတယ် selfie ရုပ်ထွက်တွေကြည့်ရတော့ပုံတွေကောင်းတယ် portrait selfie လည်းမှိုက်တယ် video လည်း 2K quality ရတယ် selfie video ကလည်း ultra study ရတာတွေ့ရတယ် Hofu D Pro မှာတော့ camera snip ပိုကောင်းလာတယ် camera ဘိုင်းကောင်းတာလိုချင်တယ်ဆိုရင်တော့ Hofu D series မှာ pro version ကိုရွေးတင်တယ် Hofu D series မှာပုံစံ design တွေကအတူတူဆိုတော့ခွဲပြီးတော့မပြောတော့ဘူး design ပုံကြည့်ရတာ 4D နဲ့ 4D Pro ကတပုံစံနဲ့ပဲတုံးထားတဲ့ back cover material ရောအရောင်သွေးတွေရော side ကောက အတူညီတဲ့ပုံစံကိုတွေ့ရတယ် Hofu D Iron တော့သူတို့ထက် size နည်းနည်းပိုသေးပါတယ် camera bank နေရာတွေမှာဆိုရင်ပုံစံကွာသွားတယ် Hofu D နဲ့ Hofu D Pro camera သုံးလုံးနေရာမှာ 4D Iron က camera တစ်လုံးနေရာကို flash mini နဲ့အစားထိုးထားတယ် camera စုဖွဲ့နေရာမှာကတော့ 4D နဲ့ 4D Pro မှာမတူတာလေးတွေရှိတယ် camera lens size တွေကို 4D Pro ကပို့ပြီးတော့ကြီးထားပြီးတော့ Hofu D ကတော့ camera size လေးတွေပိုသေးတယ် အဲ့နေရာမှာကတော့ Hofu D နဲ့ Hofu D Pro ကနည်းနည်း ကွာတယ် chrome color ဘောင်း code တွေကတော့ Hofu D C တစ်ခုလုံးမှာအတူတူပဲတွေ့ရတယ် အထူပန်းနေထားကြည့်တော့လဲ Hofu D Iron နဲ့ Hofu D Hofu D Pro အားလုံးအတူတူပဲ hand feeling ကလည်း Hofu D C တစ်ခုလုံးမှာပေါက်စီဖြစ်တဲ့ပုံစံလုပ်ထားတော့ base box တွေ က flat ဖြစ်တယ် cut ထောက်ထောက် ခံစားချက်မျိုးရတယ် back cover material ရေတေချာကြည့်တာတော့ Hofu D Iron နဲ့ Hofu D ရဲ့လက်ရမထင်အောင် ပုံဖော်ထားတဲ့ design က glow ဖြစ်တဲ့ design ပုံမှာအခြေခံထားတယ် ထိတွေ့ ကခက်ကြမ်းကြမ်းလေးနဲ့ Hofu D မှာကတော့ back cover material မှာ starry tree ပုံစံလေးနဲ့ ပုံဖော်ထားတော့ line စင်းလေးတွေနဲ့ ပို့လှတယ် ကန်ရတာလည်းကြံရှက်ရှာလေး Hofu D series တစ်ခုလုံးမှာပါတဲ့ port တွေက အတူတူပဲ audio jack ပါတယ် USB type C သုံးထားတယ် shape ပုံစံကတော့ Hofu D series မှာ fan show ပါတဲ့ ပုံစံ အတူတူပဲ display ပေးပုံတွေမှာ Hofu D Iron Hofu D နဲ့ Hofu D Pro ထက်နည်းနည်းလေးပို့ပြီးတော့ထူတယ်လို့ခံစားရတယ် body size ကလည်း Hofu D Iron ကပိုသေးတယ်တေးသေးကြည့်ကြိုင်တော့ Hofu D Iron ကိုရွေးလို့ရတယ် နောက်တစ်ခုက Hofu D C တစ်ခုလုံးမှာ green color ကိုရွေးမယ်ဆိုရင် color shift technology ပါတာဆိုတော့ မှောင်သွားရင် green ကနေပြီးတော့ black ကိုပြောင်းသွားတယ် စမ်းနာကြိုင်ရင်အစိမ်းကိုရွေးဝယ် Hofu D C ရဲ့design ကတော့ trendy ဖြစ်တဲ့ပုံစံပေါက်တယ် လား Hofu D C တွေဖြစ်တဲ့ Hofu D Iron Hofu D နဲ့ Hofu D Pro မှာပါတဲ့ battery က 5000mAh ပမာဏရှိတဲ့ battery ကိုပဲသုံးထားတယ် သုံးခံနိုင်တဲ့အနေထားလည်း လက်တွေ့ 3G လောက်ဖုန်းတွေအားလုံးမှာ gain အသင့်တင့် ဆော့ မယ် social သုံးမယ် daily usage တွေ သုံးတာအတွက်ကတော့ တရက်ကျော်ကျော်လောက်အသုံးခံတာတွေ့ရတယ် Hofu D Iron ကော Hofu D ကော Hofu D Pro ကော battery အသုံးခံတဲ့ရလဒ်ကအများကြီးမကွာတာကိုတွေ့ရတယ် battery အားသွင်းတာမှာ Hofu D Iron က 18W fast charger နဲ့အားသွင်းရတယ် 5000mAh ကို 18W နဲ့အားသွင်းရတာဆိုတော့ အရင်ကြီးတော့မမြင်အောင် Hofu D ကတော့ 5000mAh မှာ 33W fast charger နဲ့အားပြန်သွင်းရတယ် 33W ဆိုတော့မဆိုးဘူး အားအသွင်းမြန်တယ် 90%လောက်အားပြန်ပြေးဖို့ဆိုရင် 35 မိနစ်လောက်အားသွင်းရတယ် charging cycle ကို 1600 ပေးထားတော့ battery ရဲ့ကျန်းမာရေကို 4 နှစ်လောက်အထိခံနိုင်တယ်လို့အမှတ်ခံထားတယ် အသုံးခံတာကလည်းကျွန်တော်သုံးခဲ့သလောက် တော်တော်လေးအသုံးခံနိုင်တာ တွေ့ရတယ် ကျွန်တော်ဆို Hofu D Pro နဲ့ game မျိုး စုံ sensor တွေ video တွေ အတန်ကျယ်ကြီး ဖွင့်ကြည့်တယ် download တွေ ဆွဲတယ် ဒါတော့မှပဲ battery အားပြန်သွင်းတာ နေ့ တစ်ပိုင်း ည 8 ပြီးလို့ နောက်နေ့ မနက် ကြာတော့မှ 20% လုံးနဲ့ အားပြန်သွင်းခဲ့ရတယ် ဒါကလည်း ကျွန်တော်သုံးတာနဲ့အခြားသူသုံးတာညီမတူနိုင်လိမ့်မယ်။ အသွင်းကြီးတာလည်း 32W fast charging အပြည့်ပြည့်ဖို့ဆိုရင်တနာနီနီးပါးလောက်ကြာတယ်။ ဥလာလာတွေဘာတွေလည်းမရှိဘူး Hofu D Pro ကတော့ battery အနေထားမဆိုးဘူးလို့ပြောရမယ်။ Hofu D series တစ်ခုလုံးကိုဘယ်လိုမြင်လဲဆိုတော့ ကျွန်တော်အမြင်ကတော့ entry level ထဲမှာ version 3 မျိုးလောက်ထွက်ထားတာဆိုတော့ ကိုယ့် budget နဲ့ kait တာကိုရွေးလို့ပို့ပြီးတော့ကောင်းတာ။ ဒီ Hofu D Iron ဆိုရင် gain ကောင်းကောင်းဆော့လို့ရမယ်။ နောက် performance ကလည်း 8/8 ပါတယ်ဆိုတော့ camera လေးကလည်းသူ့ဈေးထဲနဲ့သုံးလို့အဆင်ပြေတယ်ထဲမှာပါတယ်။ အဲ့တော့ ကို budget နဲ့ကြိုက်မယ်ဆိုရင်ရွေးလို့ရတယ်။ ဒီ Hofu D Pro မှာ mid range level အနေထားရှိတဲ့ camera စနစ်တွေအဲ့တော့ gaming performance တွေ display refresh rate ကောင်းကောင်းနေပါတယ်ဆိုတော့
the entry level zine yame entry mirroring phone lo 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 tene di phone to wu lo ho ko ba chan ne ku kai da ho ywe bi do kwe lo ya de tue zee ri ya ro hofu di ai nga 2,900 ne yaw me hofu di ya ro 4,900 ne yaw me hofu di pro ga ro 5,000 won chin law ne yaw me lo ti ya de di phone wo we me so yin 1000 mAh ရှိတဲ့ power bank တစ်လုံးနဲ့လက်ဆောင်ရမယ်လို့သိရတယ်။ကျွန်တော်အခုရီဗျူးလုပ်ပေးသွားတာကတော့ဒီ entry level phone တွေထဲမှာပါတဲ့လုံးနဲ့ဆွမ်းအားတွေကိုပြောပြပေးသွားတာဖြစ်တဲ့အကြောင်းမလို့ရွေးချယ်ဖို့အတွက်အတိတ်တစ်ခုရမယ်လို့တော့မျှော်လင့်တယ်။အဲ့တော့နောက်ထပ် video ဒီကမှထပ်တွေ့ကြမယ်။